ခုလိုပူပြင်းတဲ့ယာလူဥပမာအင်းညာမှုကိုပေးတဲ့ဒီဟုံးရဲ့အဲကူလာဝန်ဆောင်မှုမနာကြီးမှာပြီးတော့ရွှေရလက်ကူပါတယ်တန့်စင်အင်းညာရဲ့လီကိုရရှိပြီးနေရာလဲမယူဘူးဒါကြောင့်အပူရန်အတုမဲ့တင်းတင်းနဲ့စင်းတော့ကြာရှိခဲ့တဲ့ရေသွေးနဲ့ဒီဟုံး ကေဘိနက်ဖန်မျိုးဇဂမင်တောင်ပေါ်မှာရှိတယ်မန်ချက်ခင်တာနဲ့ဂျင်မင်တော်ကိုဇဂမင်ဆရာတော်နဲ့ဂောဘကအဖွဲ့ကဦးစီးပြီးဖွင့်လှစ်လာတာပါဖွင့်ပွဲကိုကေဘိနက်တာနာရေးဝန်ကြီးနဲ့တာနာရေးမှုရုပ်ကိုဖိတ်ကြားထားပေမဲ့တဲရောက်လာခြင်းမရှိခဲ့ဘူးလို့ဂောဘကအဖွဲ့ကဆိုပါတယ်ကန်ကွက်ကန်ကွက်ကဒုကလုံးစရာရှိတာတော့လုံးပါဟုတ်လားကန်ကွက်တာကတော့မလိုလို့ကန်ကွက်တာဟုတ် ကန်ကွက်တာကတော့မလိုလို့ကန်ကွက်တာဟုတ်ဟုတ်လားကန်ကွက်တဲ့လူတွေကိုလည်းမပြောချင်ပါဘူးအဲတော့တို့တော့ကကြောက်ကန်ကွက်တယ်ဆိုတော့ကန်ကွက်ပေါ့တို့ကတော့လောက်ရမယ်ဟာကိုမဖြစ်မနေလုံးအဲ့ဒီလိုဂျင်မင်တော်ကိုတွတ်ချက်ရတာဟာလက်ရှိဂျင်မင်တော်ဟာဂျင်းမြောင်းနေတဲ့အတွက်ဖျားဖူးတွေတွာလာရေးအဆင်ပြေဖို့နဲ့ခီးသွားတဲ့ကိုဆွဲဆောင်နိုင်ဖို့အတွက်ရည်ရွယ်တာလို့သိရပါတယ် ဒါပေမဲ့ပေပေါင်း2000ခုနှစ်အကျော်မြင့်မားတဲ့ဇဂပင်တောင်ပေါ်မှာဂျင်မင်တော်တိုးချဲ့တဲ့လုပ်ငန်းဟာကျွမ်းကျင်ပညာရှင်တွေမှပါဝင်ခဲ့တဲ့အတွက်ဂျင်မင်တော်ရဲ့အကြံခံမှုအပေါ်ဝေဖန်မှုတွေရှိခဲ့ပါတယ်ပြည်내အစိုးရအဖွဲ့ကလည်းဂျင်မင်တော်တိုးချဲ့တာကိုပညာရှင်တွေနဲ့ညှိနှိုင်းတိုင်ပင်ပြီးမှဆက်လုပ်သင့်တယ်လို့အကြံပြုထားခဲ့ပါသေးတယ်ဒါပေမဲ့လည်းဒီကနေ့မှာတော့ဂျ
ှန်တိုးချက်တာဖြစ်ပြီးတလဲမအထူလောက်ရှိတဲ့မန်ချက်80ကျော်နဲ့ခင်းထားတာပါ။ဂျင်မီနော်ရဲ့အောက်ခြေမှာတော့တန်တန်ဆက်ဆက်တိုင်နဲ့ဆိုက်ထူဆောက်လုပ်ထားတာကိုတွေ့ရပါတယ်။